อาลุงแม่เมงลาบ้าจันโอ้ยบ้านสุดนี้เป็นยาชาแนลเลียนี่อาลุงอู้เปลี่ยนเลยจูดูไล่ไปเลยทีนี้จันโอ้ยเปลี่ยนเลยมีอาวุธบีดออกมาจ้องยาเลียจันโอ้ยมีดอะไรตัวลิจ่ายปนอจันโอ้ยตรีมียาลุงมีดนี่ลูกเปลี่ยนเลยมีอาวุธบีดันปนอนั่นเลียบ้าเลยสุดลูกชิ้นจันโอ้ยไม่เส้นจานี่ปนอกุชิดูเนี่ยถ้าพริ้วก็บจ้อนี่ลูกมาจันโอ้ยสกายดูจีดูยาปนอที่พี่มาส่วนน้องไม่เส้นจานี่พริ้วก็บจ้อนี่สกายจีดูยาเนี่ยเอาดูที่สกายปนอสกายเด็ดเช่นนี้ไปเนี่ยอะไรอยู่นี่เอาดูจีรุยาบเนาะด่ามันมันปลุกเอาเลยเบี้ยนี่มาสกายเลยจีมาสุรบงสามีบ่เนาะอะไรอยู่ด่าไอ้ลูนี่เดียวไม่ได้อะไรจากไอ้บ่เนาะจันโอ้ยมันมีอาวุธเยอะบ่เนาะทีนี้บ่เนาะอะไรไอ้นี่เดียวจันโอ้ยยันตรียาตัวลูกจันโอ้ยยันมีอาวุธไปเลยมั้ยบ่เนาะไอ้เราจันโอ้ยมันเส้นจ่ายวันเลยมั้ยพี่เด็กกูชี้ด่าจันโอ้ยปลุกเอาเบี้ยนี่ตรงส่วนเนาะดีพงอ่ะพงนี่อ่ะจันโอ้ยดีอันนั้นนี่เราบาดจิมาบามาบ่เนาะไมโครสว่าพงอ่ะล่ะบาลามดูพี่ด่าบ่เนาะไอ้ဒီ record ဖမ်းနေဒီဖုံးပြောတာတော့ဆိုအတန်တည်းမကြောက်ဘူးเนาะအဲကြောင့်အဲ့ဒါလေးတော့တကူရှိနိုင်တယ်ဘောနော်အဲ့တော့ဘလို့လောက်မလဲဆိုတော့နီလေးကိုကျွန်တော်အဓိကလေးပြပေးမယ်ဘောနော်အဲ့တော့ကျွန်တော်မစင်ဂျာတဲ့ဝင်လိုက်မယ်မစင်ဂျာတဲ့ဝင်လို့ရှင်ကိုပရီယိုကခေါ်မယ်တရားကိုဖုံးခေါ်လိုက်ဘောနော်ကျွန်တော်ကတော့ဒီမှာဒီကနေကျွန်တော်ဖုံးခေါ်လိုက်မယ်ပရီယိုကခေါ်လိုက်မယ်ဘောနော်မစင်ဂျာနေကျွန်တော်ပရီယိုကခေါ်လိုက်မယ်အဲ့ခေါ်နေဘောနော်ခဏလေးဆောင်ပြီးပါไดเลียได้ไม่กลางเลยปะเนาะเราวิดีโอคอลขอนี่คณะนี้ส่งไปป่ะแม้แต่ดีวิดีโอคอลขอราดีอ่ะไมโครโฟนก็တော့จ้าล่ะတော့ไม่ถูกปะเนาะเราดีโฟนเปลี่ยนโฟนก็นี่ขอลงชินเนาะเราก็พั้นลงชินไม่จ้าอูปะเนาะคณะนี้ส่งไปป่ะเออเราขอได้ปะเนาะကျွန်တော်ဗီဒီယိုကိုခေါ်လိုက်ပြီเนาะခေါ်လိုက်တာနဲ့ဒီကောင်ကြီးပြပြီးကမှကျွန်တော်ဒါအတန်းမကြောက်ပေါ့เนาะ screen record ကအတန်းမကြောက်ဒါကျွန်တော်နောက်ထပ်ကျွန်တော်ဗီဒီယို edit လုပ်ပြီးကမှဒါလေးကပြန်ဒီအတန်းလေးထပ်ပြီးပြောပြပေါ့เนาะကျွန်တော်ဗီဒီယိုကိုခေါ်လိုက်ပြီးခေါ်ပြီးကမှကျွန်တော်ဒီကောင်လေးကိုချဲ့လိုက်မှာပေါ့เนาะချဲ့ပြီးလို့ရှင်ကျွန်တော်ဒီနမှာပေါ့เนาะနည်းလေးပေါ်စေးဆွဲတင်လိုက်လို့ရှင်ကျွန်တော်ဒီမှာ wipe ပြမှာပေါ့เนาะဗီဒီယိုဆိုတဲ့အလေးကိုကျွန်တော်ရက်လောက်အောင်မှပြပါဂိမ်းလေးအတူဆော့လို့ရမှာเนาะဒီမှာပေါ့เนาะဒီမှာအလေကောင်းဟာလေးပေါ့เนาะအကောင်လေးပေါ့เนาะဗီဒီယိုဟောဆိုတာလေးအကောင်လေးချဲ့နေလိုက်မှာဆိုလို့ရှင်ကျွန်တော်ဗီဒီယိုတွေအများကြီးပေါ်လာလိမ့်မယ်ပေါ့เนาะဒါအဲ့ထဲမှာကိုကြည့်ကျင်တာတွေအကုန်လုံး2ယောက်တူကြည့်လို့ရပါတော့ဒီဘက်မှာကြည့်လို့ရသလိုကိုချစ်သူဘက်မှာလည်းကြည့်လို့ရပါတော့ဒီမှာဗီဒီယိုတွေအများကြီးရှိပါတယ်အဲ့ထဲကကိုကြိုက်တာကိုရွေးပါတော့အများကြီးရှိပါတော့ကိုကြည့်တဲ့ဟာဟိုဘက်မှာလည်းပေါ်မှာပေါ့နော်ဒီတို့ရဲ့ထိတ်လေးမှာဒါ2ယောက်တူကြည့်လို့ရပါတော့ကိုကြိုက်တာလေးကြီးကိုကြည့်လို့ရပါတယ်ဒါမျိုးလေးပေါ့နော်အတန်းတော့ကြားမှာမဟုတ်ဘူးဒါကျွန်တော်ဂိုင်းမတ်စတာနဲ့နောက်ထပ်တော့ edit ထပ်လုပ်ပြီးမှဒါအတန်းလေးကိုထည့်ထားပါတော့သူကကျွန်တော်အရင်တော့ကျွန်တော်ဒီ record ဖမ်းလို့ရင်ဖုန်းခေါ်တာပဲတန်ကြတော့ခုနောက်ပိုင်းကျွန်တော်မရတော့ဘူးနော်ဟိုဖုန်းပြောနေတော့ဘာလို့ဆိုလို့ရှိရင်ဒီ record ဖမ်းလို့အတန်မကြောက်ဘူးနော်ခုနောက်ပိုင်းအဲ့လိုဖြစ်သွားဘူးနော်အဲ့တော့ကျွန်တော်လည်းအဲ့ဒါလေးရှားနေဘူးနော်လုံးနေအဆင်မပြေသေးလို့ဘူးနော်အားကြောင့်ကျွန်တော်ဗီဒီယို edit လေးနဲ့ထပ်ပြီးကမှအတန်လေးထည့်ပေးခြင်းဖြစ်ပါတယ်ဒီမှာဘူးနော်ကိုချစ်သူနဲ့နှစ်ယောက်ကြည့်ကြည့်လို့ရသွားပါတယ်အဲ့လိုလေးဘူးနော်အဲ့အပေါ်လေးမှာပေါ်နေမှာဖြစ်ပါတယ်အဲ့တော့ဒီလောက်ဆိုရင်ကျွန်တော်မိတ်ဆွေခေါ်ရမယ်ထင်တယ်ပေါ့နော်စောနာကကျွန်တော်အတန်လေးရမကြားလို့ပေါ့နော်အဲ့တော့အဲ့လိုလေးပေါ့နော်ကျွန်တော်စောနာပြသွားတယ်လေကိုနေပြီးကမှဒါဗီဒီယိုလေးကြီးလို့ရမှာဖြစ်ပါတယ်ဒါချစ်သူနဲ့နှစ်ယောက်အတူဗီဒီယိုကြီးလို့ရမှာဖြစ်ပါတယ်အားလုံးအဆင်ပြေကြပါစေကျေးဇူးတင်ပါတယ်